Okay, good job. Now, completely long ago, packing bags for now. But it's a 10 mama. Why is it a little Susuan or mommy does a shake cook. I mean, shake long in women yellow. Legacy, baby of Martha, or the Nakuk Martha. The only real elegance is in the mind. If you have got that, the rest really comes from it. Okay. Tema return liberty by receipt by. But I say in the wire, so bully the bully by me. I'll buy up the same customer. The Buya me, a tema, a yame, da valise, dust bag, but no. Wow, so beautiful. Majidali, a valise, and crocodile leather, look, corre. Crocodile leather, dina town, sakuma, yang kissare. A yang kissare, being a dog house, and do a mock crop, look, corre. Wow, look at this. Majiba, oh, nati buim hobu, lumio, a point pig, alumio, a mali. ตันไล่เนี่ยหลุดได้อภิเษกอย่างตะบอจ้ะไอ้หมုံม้อเองไอ้เนี่ยตี้ดิโหเนี่ยอ่ะเนี่ยอ่ะเฮ้โหยောက်ผู้อยู่ตันไล่ก็เลยยังไม่ดิเนาะกัดเด้อะแล้วเทมมาดิกาดาดิกาดาบาเลยส่วนดามะคว่าတော့อูเนาะบาดาออริจินัลบาลีเลยสรเซนลอเรนซ์ก็ทุบเด้ เนี่ยบูเลยชิอ่ะบาเลยอม่ากูไรเลยตะไอ้เวบูรอซินซาถ่าไอ้กูอ่ะกูตัวกูตะไอ้ปอนเนาะบาเลยสอนอกนี่จ่ายดิเนี่ยดาตอกจ้าตอกจ้าหมูรู้บาเลยสอดีบูโหผอกคายคัสโตเมอร์เดียวก็ผอกคายถ่าจ่าพี่อม่าเอ้โหดีบูคัสโตเมอร์เซอร์วิสกับญาติมาลีเนี่ยบาม่าเอ้บูผอกไปว่าแท้มาบาบาเลยบาบาเลยอม่าเลยไม่ติอม่ายังลงมาดินี่ตอกจ่าจ่ามาเว้ดีบูผอกอ่ะแล้วสอยอม่ากูอ่ะกูตะไอ้อยู่พี่แล้วแน่เพียงจ่ายดาโหเดี๋
လုံများတယ်စနေတွင်းမှာဘာကြီးလောက်ရလဲဆိုရင်များတော့ဖြစ်မှာအောက်လက်သွားတယ်ပလုတ်တော့မှားထားတဲ့ order ကြီးဝယ်ပေးရတယ်အလားတူပဲဒီကြားထဲမှာအမအတွက်ဝယ်ပေးနေတဲ့ကလေးမလေးတွေရှိရပေါ့နော်လက်နက်မှကြောင်းတက်နေတဲ့ကလေးပြင်မကြီး2019ထုတ်တဲ့ model เนาะဒါအစ်စ် Porsche Medium that ဒီနှစ် model အဲ့တော့ဝယ်ပေးနေတဲ့ကလေးမလေးတွေကဒီလို London ဆိုတော့အမအောက်ဆိုမှနေရဆိုတော့လန်ဒန်မှာသွားပြီးတော့ကိုယ်ကိုဝယ်ပေးထားတဲ့ပစ္စည်းတွေကိုသွားပြန်ပြီးတော့ pick up လုပ်ရတယ်အဲသွားပြန်ယူရတယ်ပေါ့နော်အခါကျရင်လည်းသူတို့ကအားရင်လည်းအမစီယူလာပြီးတယ်ပေမယ့်အမကတော့အမောင်းလိုက်ရင်ခဏလေးပဲလန်ဒန်နဲ့လည်းတိတ်မဝေးဘူးဆိုတော့45မိနစ်တနားရီဆိုရင်ရောက်ပြီအဲသူတို့ကအမမလာခိုင်းတော့ဝေးလို့အေးလေအရန်အေးတယ်ခုတော့ရသည်ဦးတို့ကလေအေးလေအရန်အေးတယ်အမအမရဲ့ကိုယ့်အကောင်မောင်းပြီးတော့သွားပြီးတော့ပစ္စည်းတွေ pick up လုပ်လိုက်မယ်ဆိုပြီးတော့နောက်ပြန်အမရဲ့အစီအစဉ်ကဂျင်းသွားဖို့ရှိရယ်ပစ္စည်းတွေ pick up လုပ်ဖို့ရှိတယ်ဝေထားပြီးသားမှားထားပြီးသားပစ္စည်းတွေပေါ့နော်အဲပြီးရင်အာဘာလုပ်ရမလဲဆိုတော့အောက်လက်သွားဖို့ရှိတယ်ဗဒါလေးရတာရမှာဗဒါကတော့မအထဲမှာကိုထည့်ခြင်းနဲ့ဒီအာတော်တော်ဆက်မှာရယ် make up ဘူးလေးတွေပတ်စံအိတ်လေးတွေတယ်လီဖုန်းလေးတွေကြည့်အောင် iPhone iPhoneiPhone Max ကောင်းကောင်းစမ်းနေရှော့ရှော့ရှူရှူပဲ iPhone Max လေဝင်သွားမယ်ပေါ့နော် iPhone Max ဝင်သွားမယ်ဆိုရင်ဒီမှာကြည့်လှရနော်ဒီလိုမျိုးလေးဒါလေးဈေးလည်းအရန်တက်တာလေပုံမှန်ဆိုရင်ဒါအောက်လက်ပြီးအမလေးအဲ့လိုရွှေရောင်ထက်ကိုငွေရောင်ပိုကြိုက်တယ်သူများကြီးတော့မသိကိုကလေရွှေဝေးရထက်ဆိုင်အဲ့လိုမျိုး Platinum လိုမျိုးဝေးရတာအမပို့ပြီးတော့သဘောကျတယ်ရွှေကိုအမသိပ်ပြီးတော့မကြိုက်ဘူးအဲ့တော့များသောဖြင့်အမရဲ့ရေနာပစ္စည်းတွေကလည်း platinum များတယ်အဲ့လေကြာရောပြန်ထည့်ပြလိုက်မယ်အကုန်လုံးပေါ့နော်ဒါသူကတ်ကလေးပါပြန်ထည့်ပြလိုက်မယ်အဲ့လေကြာရောအမအလိုငွေရောင်ဒီပေါ့နော် silver hardware ကိုပို့ပြီးတော့သဘောကျတယ်အဲ့တော့ဒီလိုကဒါပါဘောမတိုင်းပြလိုက်အောင်မယ်တခါလေတလက်စားရေအတိုင်းသိစင်တဲ့လူတွေအတွက်ဒါဒီမကြည့်မနက်လမှရှိတယ်နီးရလားဒါဆဲလက်မကွဲရှိတယ်เนาะဆဲလက်မကွဲအာဒီကောင်ကလန့်လို့ခေါ်တယ်လန့်ဒီကောင်က
height เนาะ6 leg มากวยจ่อมาตัวตลอดเลยก้าวนี่ซีละยังตะตาเลยออก leg มาส่วนปုံมันส่วนอมาติหลอกก็อเมเรนอเมเรนอเมเรน clutch เนี่ยปอง400ปอง400เนี่ยอล่วยซีซีอัตตาสงซีเนาะปอง400อ่ะ exchange rate กว่า2000วินชิมาရှိတယ်ဒီလိုထည့်ရတာဒီလိုထည့်တယ်ဒီလိုပဲထည့်တယ်เนาะ2000วินชิเฮ้ဟုတ်ရဲ့လား sorry have a look ကြည့်အောင်တခြားဘူးတွေဘယ်လိုထည့်ထားတယ်မမမီလို့ဩဒီလိုထည့်ပြီးဒီလိုခောက်လိုက်တာသိသိသိအယူယူထည့်တယ်ယူထည့်ပြီးတော့မျိုးခောက်လိုက်တယ်အော်ပြောလက်စားပြောက်သွားပြီလေ။အော်မ။မြားတော့ဖြင့် clutch တွေက short ပြီးသားဈေးပုံမှန်ဈေးကအဲ့လို800 900ဝန်းကျင်မှာအောက်လက်မှာတော့မှ short ပြီးသားဈေးကပေါင်400ပေါင်400အောင် 2000 လဲမြောက်တယ်ဆိုရင် shit thing ပေါ့ shit thing ဆိုတာပစ္စည်းတန်ဖိုးပဲရှိသေးတယ်ပို့ရတဲ့ဟာမပါသေးဘူး။ဟောပို့ရတဲ့ဟာရှိမယ်service charges ရှိမယ်အဲ့တော့များတော့ဖြင့် clutch တွေတော့မှာဈေးချပြီးသားဟာမှာများတော့ဖြင့်လူတွေက8သိန်းအထက်9သိန်းကျော်10သိန်းနီးပါပေါ့နော်9သိန်း8000လို့ပါတော့မျိုးကြီးလာမယ်ဒီလိုမျိုးရောင်းကြရတယ်ပေါ့နော်ဟုတ်တော့လေဟုတ်တယ်လေဘာလို့လဲဆိုတော့တောဝက်ပေးအဲ့လူကအောက်လက်ဆိုအဝေးသွားတာဆိုသူမှသူအောက်လက်သွားရဲ့ဈေးရေးရှိရဲ့သူအချိန်ရှိရဲ့ပို့ရဲ့ကာဂိုသွားပို့ပေးရတဲ့ဟာတွေရှိရဲ့ပြီးရင်ဒီကြားရဲ့ risk ကထုံးစံအတိုင်းပဲလန်ခီးမှာတခုခုအဆင်မပြေလို့ကိုယ့်ပစ္စည်းပျောက်တယ်ရှာရဲ့ဟေ့ဆိုရင်ဒါတွေကိုယောပေးရတာမျိုးလို့ပါလို့ဒီလိုမျိုး risk တွေရှိတဲ့အတွက်အရင်က8သိန်းဆိုရင်အနည်းဆုံးလူတိုင်းက9သိန်းဝင်းချင်း9သိန်းအထက်မှာရောင်းမှရသလိုတော်ကိုက်တယ်အဲ့လိုမျိုးဒါပေမဲ့ဒီ clutch လေးတွေကအမခုတာတော်တော်လေးကို website က promotion နဲ့ရတာနော် promotion နဲ့ရတဲ့အချိန်မှာ 10% off ရတဲ့အချိန်မှာအမလာလေးတွေဝယ်ထားပေးရတဲ့တော်တော်လေးတက်တာနဲ့ရတယ်အဲ့တော့ customer တွေအမဘာပေးမလဲဆိုဒီဘုံလေးတွေပေးမှာဒီ receipt မပေးဘူးဘာလို့လဲဒီ receipt ကအမအနေနဲ့ဥပမာအာမြန်မာကိုပို့တဲ့ခါကျရင် custom ကတစ်ခါကျရင်အမတို့ဈေးကြည့်တယ်ဒီဥပမာနော်ခုခု customer ပြဿနာတစ်ခုဖြစ်လို့ဈေးကြည့်ရဆိုရင်အမတို့ကလည်းဒီဈေးကိုပြပေးရတယ်ပေါ့နော်အာကိုပစ္စည်းတန်ဖိုးကဘလောက်လဲဆိုတော့အမအနေနဲ့ဒီ receipt ကအမလက်ခံဘာလို့ဆို receipt ကလည်း၄ခုလုံး receipt တစ်ခုနဲ့လာတာပေါ့နော်ဒါမှမဟုတ်ခါကျရင် customer တချို့ကဟာဒါအဆင်မပြေလို့ဒါဒါဆိုအမတို့ကဒီဘက်က company နဲ့ပြန်ပြောတဲ့ခါမှာအမစီမှာဒီလို receipt တွေလိုတယ်အဲ့တော့အမဘယ်တော့မှဒါမျိုးမပေးဘူးဘာရမလဲဆိုရင်ဒီဘုံနဲ့ရမယ်အဲ့တော့ဘာရပါမလဲအဲ desk ဒီကောင်ဆိုရင် box ပါမယ်ပေါ့နော် box ပါမယ် desk bag ပါမယ် paper bag တော့မပါဘူးဒါပေမဲ့အမတို့တေချာပြန်ပြီးတော့ customer တယောက်ချင်းစီကိုတေချာပြန်ထုတ်ပေးရခါကျရင် customer မမေးတယ် paper bag မပါ paper bag ပါဘူးဆိုတော့ဒါဒီလိုမျိုး website ကနေမှားတဲ့ဟာမျိုးဆိုရင် paper bag မပါဘူးအစောကတည်းက website ကလိုမျိုးဘူးနေရဘူးနေနေယူရလာတာအဲ့တော့အမတို့က paper bag တော့မပေးနိုင်ဘူးဒါမဲ့တေချာလေးကိုတယောက်ချင်းစီကိုပြန်ထုတ်ပေးရသူ့လိပ်စာနဲ့အမဒီဘက်ကထုတ်ပြီးမြန်မာဘက်မှာဘယ်ဝန်ထမ်းမှဖောက်ခွင့်မရှိဘူးတခါတည်း customer လက်ထဲအရောက်ပို့ပေးရတယ် so okay အဲ့ဒါလေးရှင်းပြပြီးပြီဆိုတော့ဒီနေ့တော့ unboxing ကဒါလေးပဲပေါ့နော် unboxing ဒါအဲ့ဆိုရင်နောက်တစ်ခုပါလို့ဆိုရင် Gucci ရေဖောက်ပေးဖို့ရှိတယ်